Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ Manchester United ကကွင်းလယ်နေရာကိုအူစားပေးပြီးတော့ခေါ်ဖို့ကြိုးပမ်းနေတာဖြစ်တဲ့အတွက်ဘယ်နောက်ခံကစားမဖြစ်သူကိုကျွန်တော်တို့ကခေါ်ဖို့ဆုံးဖြတ်ချက်ချရခြင်းမရှိသေးဘူးဆိုပြီးတော့ Fabrizio Romano ကကျွန်တော်တို့ပို့လောက်လာတယ်ဒါပေမဲ့လို့အသင်းအနေနဲ့လိုအပ်လာခဲ့လို့တကယ်ခေါ်မယ်လို့လည်းဆုံးဖြတ်ချက်ချပြီးဆိုလို့ရှိရင်တော့အသင်းရဲ့ option နေထဲမှာဆိုလို့ရှိရင်ကျွန်တော်တို့နောက်ခံကစားမဖြစ်သူတွေနေမှာဘယ်နောက်ခံလူတွေပေါ့နော်ကျွန်တော်တို့ဒီ Sergio Reguilon ပြောရင် Mario Hamoso နဲ့ Marcus Alonso တို့ကစားမောက်တွေရှိနေတယ်ဆိုပြီးတော့ Fabrizio Romano ကကျွန်တော် report လုပ်လာတယ်ဆိုတော့အရှင်းပြောလို့ရှိရင်တော့ United ရဲ့လက်ရှိဦးစားပေးပြင်မှတ်ခေါ်မယ့်နေရာဒီ defensive midfielder ပေါ့ကျွန်တော်တို့ဘယ်နောက်ခံလူခေါ်ဖို့ဆိုတော့ခေါင်းထဲမှာမရှိသေးဘူးတကယ်လို့ငါတို့များခေါ်တော့မယ်ဟိငါတို့ကြိုးပမ်းတော့မယ်ဆိုလို့ရှိရင်တော့ Hamoso ရှိမယ်မာဒီပြောလို့ရှိရင်ကျွန်တော်တို့ Sergio Reguilon ရှိမယ် Marcus Alonso ရှိမယ်ပေါ့ဗျာဆိုတော့ဟိုအသင်းဘက်ကတော့ဒါဟာ Banai ကိစ္စဘက်ကနေစဉ်းစားတယ်လို့ပဲကျွန်တော်ယူဆတယ်ဒါအပြင်ကျွန်တော်တို့ဒီမက်ဇရာဗီရဲ့စွမ်းဆောင်ရည်ကိုလည်းသူတို့တွေကြည့်တယ်လို့ပဲကျွန်တော်ယူဆတယ်မက်ဇရာဗီဟာဝမ်ပစ်ဆာကနဲ့မတူပဲနဲ့ sorry ဒါဘယ်နောက်ခံလူနေရာမှာကောညာနောက်ခံလူနေရာမှာကောကောင်းကောင်းကစားနေတဲ့ကစားမတစ်ယောက်ပါဒီကိုဒါတော့ကလည်းပဲဘယ်နောက်ခံလူနေရာမှာကောညာနောက်ခံလူနေရာမှာကောကောင်းကောင်းကစားနေတဲ့ကစားမတစ်ယောက်ပါဒါအပြင်ကျွန်တော်တို့ဘောနော်ဒီလူရှော့ကရဲ့တဲ့ဘက်ဒါကျွန်တော်ပြောရရတဲ့ဘက်တွေမကပါဘူးသူ international break တွေအပြီးမှာပြန်လာမယ်ဟိုဒီမာလာရှီးယားကလည်း2လလောက်နေလို့ရှိရင်ပြန်လာနိုင်မယ်ဆိုတဲ့မျှော်လင့်ချက်ရှိနေတာဖြစ်တဲ့အတွက်ပေါ့နော်အတင်းကအဲ့ဒီကစားမတွေနေရာမှာဟိုအစားကြီးကောင်းကောင်းထိုးမှမဟုတ်တော့မနဲ့ right back ကစားမတယောက်ကိုပဲမျှတုံးသွားခြင်းတဲ့သဘောမျိုးပါဆိုတော့ Lisandro Martinez ကိုလည်းဘယ်ချမ်းပြထားသွင်းနေတဲ့နေရာမျိုးမှာဒီလိုမျိုးပေါ့နော်အတင်းမှာဘယ်နောက်ကန်လူနေရာအတွက်ကျွန်တော်တကယ်ကစားမတွေပြန်ပြီးတော့ဒါမကောင်းသေးခင်မှာမျှတုံးလို့ရတဲ့ option တွေရှိနေသေးတော့ဘယ်နောက်ခံလူဒီငါတို့တွေဦးစားပေးတာဂက်မဟုတ်ဘူးဆိုလို့ဆိုပြီးတော့ပဲယူဆလိုက်တယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်ပဲကျွန်တော်တို့ကဟို defensive midfield နေရာကိုအားဆိုင်တယ်မှာတကယ်တမ်းက defensive midfielder ပို့ပြီးတော့အားဆိုင်တဲ့နေရာပါဒါအမှန်ပါပဲကျွန်တော်တို့ defensive midfielder တင်မရလို့ရှိရင်နောက်နေ့ကိုကျွန်တော်ရှေ့ဆက်ဖို့ကဘယ်လို့မှမလွယ်ပါဘူး။တိုက်စစ်ဘလောက်ပဲကောင်းကောင်းခံစစ်ဘလောက်ပဲလူတွေခေါ်ပါတယ်ပြောပြောကွင်းလေဒီပြိုင်ဘက်ကိုအသာကြီးမယူနိုင်ဘူးဆိုလို့ရှိရင်ပြဿနာအကြီးကြီးကျွန်တော်တို့တွေ့ရမှာပါနော်။ဆိုတော့ဒါကြောင့်လောထဲမှာဆိုလို့ရှိရင်ကွင်းလေလူကိုတော့ကျွန်တော်အစားထိုးပြီးတော့ခေါ်ဖို့ကြိုးပမ်းမယ်။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်လက်ရှိခေါ်ရုံမေးဟေးဆိုလို့ချင်းဘယ်နောက်ခံလူနေရာမှာခုနကပြောတဲ့ဟာမိုဆိုတို့ရီကိုလုံတို့မာကိုဆလုံတို့ရှိတယ်ဒီနေရာမှာအသင်းအနေနဲ့အလွန်ဆိုကိုမေးလိုက်တင်ပြီဘန်နာကြီးကိစ္စဘက်ကကျွန်တော်တွေးလို့ရှိရင်တော့အလွန်ဆိုဟာအဆင်ပြေကောင်းပြေတယ်ဗျာအလွန်ဆိုကိုကျွန်တော်မေးလိုက်တင်ပြီအသင်းကဘယ်လိုပြောလဲပူကောင်းတဲ့အနာဂတ်အတွက်ကျွန်တော်ရည်ရွယ်ချက်ကြီးမားတဲ့အခိုက်ဒီကစားမားတွေကိုပဲခေါ်ဖို့ကြိုးပမ်းတဲ့နေရာမှာအလွန်ဆိုတို့လို33နှစ်ကျော်နေတဲ့ကစားမားဒီမေးလိုက်တင်ပါပြီဒါအပြင်အလွန်ဆိုဒီဘယ်နောက်ခံကစားမဆိုရတဲ့သူဟာဝင်းဘက်ပို့ပြီးတော့ဆန်နေကစားမပါဒီကစားမနဲ့အတင်းရဲ့ခံစစ်ဘယ်နောက်ခံလူနေရာမှာအချင်းကြီးကောင်းမှာမဟုတ်ပါဘူးဖြစ်တင်ပေါ်ဒီကောင်းပြီမဲ့လို့ခံစစ်ကိုအများကြီးကူနိုင်တဲ့မှာမပါဘူးခံစစ်အလောက်ကြီးအဆင်ပြေတဲ့မှာမပါဘူးဆိုတော့အလွန်ဆိုဒီတိုက်စစ်ကောင်းတဲ့ကစားမမျိုးအသက်က33နှစ်ကိုကျော်နေပြီဖြစ်တဲ့ပလေယာမျိုး United အနေနဲ့မေးလိုက်တင်ပြီလို့ပဲကျွန်တော်ယူဆတယ်ဒါအပြင်ကျွန်တော်တို့ဒါ Sergio Reguilon ပေါ့ Reguilon ကတော့အတင်းပြည့်တက်တွေနဲ့ရင်းနှီးပြီးသားဖြစ်တယ်လို့အတင်းကိုရောက်တဲ့ခဏတော်တွင်မှာလဲသူ့ကိုထည့်ရင်ထည့်တယ်လို့ဒါကစားမကိုလည်းအမှန်ကန်ကြိုးစားပြီးတော့ကစားတယ်တိုက်စစ်မှာဆိုလို့ရှိရင်သူကောင်းကောင်းလိုက်ပါနေကြောင့်သူပြတယ်ဘလောက်တိသူ့မှာဘာလို့ဒီ passionate person တယောက်ဖြစ်တယ်လဲဆိုတော့သူကျွန်တော်တို့မြင်ရတယ် character ပေါင်းလဲ character ပိုင်းလဲကောင်းနေတယ်မှာပါတယ်လို့ကျွန်တော်ထင်တယ်ဒါအပြင်ကျွန်တော်တို့ဘာလို့ဒီဘယ်လိုပြောမလဲအတင်းမှာသူနဲ့ပတ်သက်ပြီးစိတ်ပူစရာသူတို့ injury ပဲကျွန်တော်တို့သူ့ကိုခေါ်တော့ကသူဟာ injury ပြဿနာတွေကြုံသွားခဲ့ရတယ်ကျွန်တော်6လလောက်ပဲကျွန်တော်ခေါ်တာအဲ့ဒီ6လတော့တွေမှာသူဒဏ်ရာတွေကြုံသွားခဲ့ရသေးတယ်ဒါဟာအသင်းအတွက်စိတ်ပူစရာပါဆိုတော့ကျန်တဲ့ကိစ္စတွေအဲ့လောက်ပြဿနာမရှိပြီမဲ့ Reguilon ကိုခေါ်မယ်ဆိုရင် injury ကြုံထားခဲ့ရဘူးလားဒီအသင်းအတွက်တကယ်ကိုကြီးမားတဲ့စိုးရိမ်မှုကြီးလို့ပဲကျွန်တော်ယူဆတယ်ဆိုတော့ဒါကြောင့်ပေါ့နော်ဒီကစားမကအရေးချင်းရှိတယ်ဆိုပေမဲ့လည်းလို့အသင်းဘက်ကခေါ်ဖို့အတွက်အမှန်ကန်ကြိုးပမ်းမဲ့တယ်မှာပါမလားဆိုတာစောင့်ကြည့်ရမှာပါနောက်ဆိုတော့နောက်တစ်ယောက်ကကျွန်တော်ဟာမိုဆူပေါ့ပြီးခဲ့တဲ့နေ့တွေကဟာမိုဆူနဲ့ပတ်သက်တဲ့သတင်းဗီဒီယိုတွေကျွန်တော်တောက်လျှောက်တင်ပေးနေကြပါဒါဒီဟာညီကလို့တွေ့တဲ့အချိန်မှာအသင်းကဟာမိုဆူကိုခေါ်ဖို့ကြိုးပမ်းတဲ့နေရာမှာကစားမရဲ့လောက်ခလာစာဒမန်းကများတဲ့အတွက်အသင်းဘက်ကကျွန်တော်တို့နေရှေ့မဆက်ချင်တော့တဲ့သဘောမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်29နှစ်ကိုကျွန်တော်တို့ကြော်လာပြီးထင်ပါတယ်ပြီးလို့ရှိရင်ဒါ29နှစ်ပဲကစားမတယောက်အက်တလတီကိုကနေပြီးတော့အလွတ်နဲ့ထွက်လာတဲ့ကစားမတယောက်အဲ့ဒီကစားမတယောက်ကိုကျွန်တော်တစ်နှစ်ကိုယူရို6တန်းလောက်လောက်ခလာစာပေးရမယ်တပတ်ကို13,500နဲ့အထက်မှာရှိတဲ့ပမာဏပါဒါအပြင်29နှစ်ပဲကစားမတယောက်က3နှစ်စာချုပ်တောင်းပါတယ်ဒါဟာအတင်းတွေတော်တော်ကြီးကိုစဉ်းစားစရာအခြေအနေမျိုးကျွန်တော်တို့ဖြစ်နေတယ်လို့ကျွန်တော်ထင်တယ်အာမိုဆိုဟာအက်တလတီကိုမှကစားခဲ့မှုတွေအတွက် defensive ဘက်မှာကျွန်တော်ပြဿနာမရှိဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့လို့အတင်းရဲ့ဘက်ကဒီခံစစ်ကိုခေါ်ဖို့အားပြဖို့ဘယ်နောက်ခံလူနေရာမှာကျူပန်းတဲ့နေထားမျိုးမှာမဖြစ်မနေကျွန်တော်တို့ရအောင်ခေါ်တာမျိုးတွေတော့တွေ့ရလိမ့်မယ်လို့ကျွန်တော်မထင်ဘူး
အဲ့တော့ဒီမှာဆိုလို့ရှိရင် Manchester United ရဲ့နောက်တန်းမှာတော့ဘယ်နောက်ခံလူနေရာကိုကျွန်တော်တို့ခေါ်ဖို့ဆိုတာမျိုးကရည်ရည်ပြည့်ဆုံးဖြတ်ပြီးတဲ့အခြေအနေတော့ကျွန်တော်မဟုတ်သေးဘူးအတင်းရဲ့ဦးစားပေးသည့် defensive midfield နေရာပါအဲ့ဒီနောက်ပိုင်းမှာမှကျွန်တော်တို့ဒီအဆင်ပြေသေးတယ်ဆိုလို့ရှိရင်ကွန်းဒီခန်းစစ်ကိုကျွန်တော်တို့အားပြည့်သွားမယ်ဘယ်နောက်ခံလူနေရာခုနက3ယောက်ကအတင်းရဲ့ radar ထဲမှာပါတဲ့ exam တွေဆိုပြီးတော့ Romano က report လုပ်လာတယ်ညီကတို့အနေနဲ့ရောဒီ3ယောက်တွေက big exam ကအတင်းနဲ့အဝင်ခွင့်ကြအဖြစ်ဆုံးလို့ထင်ကြလဲ Manchester City တို့ပါတော့ကစားနိုင်စွမ်းရှိတယ်ဆိုတော့ဘယ်နောက်ခံလူနေရာကအစားမထိုးဘဲနဲ့ရှိဆက်လို့ရတဲ့အနေထားလို့ထင်ကြလားတကယ်တကယ် neutral level တွေဖြစ်တဲ့ Luke Shaw တို့ပါလို့ပြန်လာမှပဲအတင်းကပေါ့နော်အဆင်ပြေမှာဖြစ်တဲ့အတွက်ဘယ်နောက်ခံလူကိုမခေါ်သင့်ဘူးလို့ညီကတို့ထင်ကြလားဆွေးနွေးကြပါဦးကြည့်ရှုပါပြီတဲ့ညီကိုများလုံးကိုကြည်ညိုများကြီးကြပါတယ်